အားလုံးမေမင်္ဂလာပါဗောမြင့်မာချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်မမတော်ရှင်တွေမသေးသောစစ်သမားလို့မရှိဘူးဆိုတဲ့စကားပေါင်းရှိခဲ့တဲ့အတိုင်းအလွဲမားတွေနဲ့ကင်းတဲ့သူရဲလို့မရှိပါဘူးဒီလိုပါပဲကျမတို့စစ်တဲ့ဘောလုံးကွေးမော်မာလေးကစားသမားတွေရောနေပြတွေရောပါရုပ်တင်ကြီးနဲ့အလွဲလွဲအချော်ချော်တွေပြရတဲ့အခိုက်အတန့်လေးလည်းရှိတတ်ပါတယ်ဒီနေ့မှာတော့တို့စစ်စားဖြစ်သွားအောင်လို
ချက်တွေပေးသွားကြပါအောင်နော်ဘောလုံးပွဲတွေကိုအွန်လိုင်းကနေစမတ်ဖုန်းလေးရှိနေစတိုင်ကြကြလောင်းနေပါလားဒါကမှလုံးဝရှိသမျှဘောလုံးပွဲမျိုးစုံနဲ့ကာစီနိုပွဲတွေကိုလိုက်လိုက်ကစားခြင်းလို့စိတ်ချရတဲ့အေဂျင့်ကိုလိုက်ရှာနေပါလားမြန်မာထော်ဘဲ7နဲ့မိတ်ဆက်ပေးပါသည်24နိုင်လုံးပိတ်ရမရှိတွန့်ကျင်ဝန်ထမ်းတွေနဲ့အကောင်းဆုံးငွေသွင်းငွေထုတ်ဝန်ဆောင်မှုတွေကိုအကြိမ်အကန့်အသတ်ရှိဆောင်ရွက်ပေးနေပါတယ်။ဒါကြောင့် Myanmar Travel 7 Facebook page ကို like and share လုပ်ထားပြီးလူကြီးမင်းတို့သိလို့တမများကိုဖုန်းခေါ်ဆိုနိုင်သလိုဘိုင်ဘာကနေတစင်လဲစုံစမ်းမေးမြန်းနိုင်ပါပြီ။နံပါတ်1အထိုင်မတက်ခဲ့သူအခုလက်ရှိ Premier League မှာခြေစွာနေတဲ့ League အသင်းရဲ့ပဲ့ကန်ရှင် PSR ကတော့မနစ်က Championship ပြိုင်ပွဲတစ်ခုမှာအသင်းရဲ့ခြေတွေကိုကြီးကျက်နေနေအမတ်တမဲနဲ့ကွင်းမေးကပုံးတစ်ခုပေါ်ကိုလက်မကြည့်ပဲနဲ့ထိုင်ချလိုက်မိပါတယ်။ဖြစ်ချင်တော့အဲ့ဒီပုံးပေါ်မှာဘေးကတယောက်တင်ထားတဲ့ Coffee Cup ပေါ်တက်တက်ထိုင်ချမိလိုက်တာဖြစ်ပါတယ်။ပူကနေဖြစ်သွားတဲ့ PSR ကတော့ချက်ချင်းပြန်ထားလိုက်ပဲမလဲ။သူ့ရဲ့ပေါင်းမိမှာတော့ Coffee ရဲ့စွန်းထင်းသွားပြီးတော့ဒီဖြစ်ပျက်ကိုမြင်လိုက်ရတဲ့သူတို့တော့ရင်ကြတစ်ခုဖြစ်ခဲ့ပါတယ်။နံပါတ်2သွေးပူစင်းနေတော့ကောက်ခွက်အစမ်းနေကပြခဲ့သူသူကတော့တခြားသူမဟုတ်ပါဘူးပရိသတ်တွေရဲ့အချစ်တော်ဘလွန်ဒီော်ဆူမြရှင်ဆီယိုနယ်တို့ပဲဖြစ်ပါတယ်ဆီယိုနယ်တို့ဟာနိုင်ငံသင်းရဲ့ချစ်ကြည်ရေးပွဲစဉ်တစ်ခုမှာပွဲမဆခင်သွေးပူလေးချင်ငယ်လုံနေတော့မှအကျော်ရှောင်ရင်နဲ့အသင်းဖော်တွေကိုစားနောက်ပြီးတော့ကောက်ခွက်အစမ်းတွေကိုထုတ်ဖော်ပြသခဲ့ရဖြစ်ပါတယ်ဒီဖြစ်ပျက်ကိုကင်မရာမန်တွေကအမိရရိုက်ကူးခဲ့ပြီးတော့ကြည်မီရဲ့ပရိသတ်တွေအတွက်လည်းရဲစရာအခိုက်အတန့်တွေတစ်ခုဖန်တီးပေးခဲ့တာပဲဖြစ်ပါတယ်နံပါတ်3ဝမ်မတ်တထောင်မိခဲ့တဲ့အစီအစဉ်တင်ဆက်သူလေးသူမကတော့ယူရိုပါလိပွဲစဉ်တစ်ခုမစခင်မှာဒါဟဲထုံးလိမ့်မဲ့အစီအစဉ်တစ်ခုအတွက်ကွင်းထဲကိုရောက်နေခဲ့ပြီးတော့သွေးပူအစင်းရဲ့ကစားသမားတွေနဲ့ခလန်လန်ကနေပွဲချုပ်တရင်တင်ဆက်မှုကိုလုပ်နေခဲ့တာဖြစ်ပါတယ်ဒါမဲ့ဖြစ်ချင်တော့ဘောလုံးကိုလှိုက်ထိမ့်မှုစူးစမ်းနေကစားသမားကဟန်ချက်ပြက်ပြီးတော့မှတထောင်စင်းနဲ့သူမရဲ့အကောင်ကိုရိုက်မိခဲ့တာဖြစ်ပါတယ်အမှတ်မတင်ဖြစ်သွားတာကြောင့်သူမလည်းရှောင်ကြဉ်မရလိုက်ပါဘူးသူမအတွက်လည်းငွားထက်အရာတန်ဆိုတဲ့အခြေအနေမျိုးနဲ့ကြုံဆုံခဲ့ရတာလည်းဖြစ်ပါတယ်နံပါတ်၄အစားအနောက်တန်တဲ့ကွင်းလယ်တိုင်းမင်းမချောလေးပြင်သစ်လီဂူပွဲစဉ်တစ်ခုရဲ့အတိုင်းပြစ်ဆောင်ရွက်နေရင်းနဲ့ပွဲချိန်အတွင်းမှာတဲမက်ကစားသမားကိုပြစ်တံကျူးလွန်တဲ့ကစားသမားတယောက်ကိုခွဲယူသတိပေးခဲ့ပါတယ်။အဲ့ဒီနောက်မှာတော့သူမကဘောင်းမီအိတ်ထဲကတစ်ခုခုကိုဆွဲထုတ်လိုက်ပါတယ်။အားလုံးကအနီးကပ်ပြရမယ်လို့ထင်ခဲ့ကြပေမဲ့တကယ်တော့လက်ကင်ပွားကိုထုတ်ပြီးတော့မှနှစ်ဖူးကအကျိုးတုတ်ခဲ့တာပဲဖြစ်ပါတယ်။အဲ့ကြမှာပဲကွင်းရကစားသမားတွေရောပြစ်တဲ့အားလုံးမှရေခဲကြသလိုသူမကိုယ်တိုင်ကလည်းပြုံးပြုံးနဲ့ပဲပွဲကိုဆက်ကစားစေခဲ့ပါတယ်။နံပါတ်5အောင်ပွဲခံလွန်သွားတဲ့ကိုသမားသူရဲ့ဖြစ်ကတော့အတော်လေးကိုစမ်းကြည့်တယ်လို့ပြောရမှာဖြစ်ပါတယ်ဒီကိုသမားကတော့ဘောလုံးပွဲစဉ်တစ်ခုမှာပြိုင်ဘက်တိုက်စင်မှုရဲ့ပယ်နယ်တီကိုကာကွယ်ခဲ့ပါတယ်ပြိုင်ဘက်အသင်းရဲ့တိုက်စင်မှုကန်သွင်းလိုက်တဲ့ဘောလုံးဟာဘားရန်ကိုထိပြီးတော့မှအပေါ်ထောင်တက်သွားပါတယ်အဲ့နောက်မှာတော့ကိုသမားဟာအပြော်လုံပြီးတော့ခိုးရှိကိုပြေးထွက်ကအောင်ပွဲခံနေခဲ့ပါတယ်ဖြစ်ချင်တော့ဘောလုံးကပယ်နယ်တီစီးရက်ကိုပြန်ကြပြီးဖြည်းဖြည်းချင်းကိုရက်ကိုလိမ့်ဝင်သွားပါတယ်ဒါပေမဲ့အရှိကိုရောက်နေတဲ့ကိုသမားကတော့ဘောလုံးကခိုးရက်ကိုဝင်သွားမှသာတည်ခဲ့တာလည်းဖြစ်ပါတယ်နံပါတ်6ကိုကိုရက်ကိုဘောလုံးပြန်သွင်းခဲ့တဲ့ကိုသမားကွင်းထဲမှာအလွတ်အထွက်ကြော်ဖြစ်ခဲ့တဲ့နောက်ထပ်ကိုသမားတစ်ယောက်လည်းရှိပါသေးရဲ့သူကတော့ပွဲစဉ်တစ်ခုမှာပြိုင်ဘက်အသင်းရဲ့ကစားသမားကန်ထည့်လိုက်တဲ့ဘောလုံးကိုဖမ်းယူပြီးအသင်းပေါ်စီလက်နဲ့လှမ်းပစ်ပေးဖို့ကြိုးစားခဲ့တာပါကန်ဆိုးချင်တော့ဘောလုံးကလက်ကနေချော်ထွက်သွားပြီးတော့ကိုရက်ကိုတန်းတန်းမတ်မတ်ပဲပြေးဝင်သွားခဲ့ပါတယ်သူကဘောလုံးနောက်ကနေချက်ချင်းပြေးလိုက်ခဲ့ပေမဲ့မမီတော့ပဲနဲ့ကိုပေးလိုက်ရတာပဲဖြစ်ပါတယ်နံပါတ်၈မျက်နှာကိုဘောလုံးနဲ့အပေါက်ခံခဲ့ရတဲ့ကိုသမားနောက်ထပ်လွဲမခဲ့သူကလည်းကိုသမားတူပဲဖြစ်ပါတယ်သူကတော့အမားဆိုတာထက်ပြစ်ဒဏ်ကျူးလွန်ခံရတာဖြစ်ပါတယ်ပွဲစဉ်တစ်ခုမှာနဗျာစီတို့သူ့ကိုယ်သူတင်စားထားတဲ့ဇလာတန်ကအတိုင်းလူကြီးကိုစောရကတက်ဖို့အတွက်ပြေးလာတဲ့ကိုသမားရဲ့မျက်နှာကိုဘောလုံးနဲ့မသိတလို့နဲ့လှမ်းပစ်လိုက်တာဖြစ်ပါတယ်ဘောလုံးကကိုသမားရဲ့မျက်နှာကိုတက်တက်ဝင်ပန်သွားပြီးတော့ဇလာတန်ရဲ့ပြစ်သက်တွေကတော့ကျင်းနဲ့နှစ်သက်ခဲ့ကြတာလည်းဖြစ်ပါတယ်နံပါတ်၈အစလေးတွေကိုမှနှစ်သက်တဲ့ကွင်းလယ်တိုင်းသူ့လိုမျိုးကွင်းလယ်တိုင်းကတော့ကမ္ဘာပေါ်မှာနှစ်ယောက်မရှိဘူးလို့ပြောရမှာဖြစ်ပါတယ်။သူကတော့ဒိုင်ဝင်းဆောင်အဖြစ်ပန်းရောင်ဝမ်းဆက်ကိုဝတ်ဆင်ထားပြီးတော့မိမတယောက်ရဲ့ဟန်ပတ်အမှုရာတွေနဲ့ကွင်းထဲမှာပြုတ်မှုတက်တဲ့သူတူပဲဖြစ်ပါတယ်။သူကွင်းလယ်တိုင်းမြေဆောင်ရွက်တဲ့အခါတိုင်းမှာပရိသတ်တွေကတော့ဘောလုံးပွဲထက်ကပန်းရောင်ဝတ်ဆောင်နဲ့ကွင်းထဲမှာထင်းနေတဲ့သူ့ကိုပဲမြင်မိကြပြီးရေမောမိကြရုံနဲ့သိရပါတယ်ရှင်။
အစောပါဖြစ်တဲ့ဒီဟာကျမတို့ချစ်တဲ့မြခင်စိတ်နဲ့ထပ်မှဖြစ်ပြခဲ့တဲ့ကစားသမားတွေရဲ့တောင်းမြောင်းထွေလာရေးစရာလေးတွေပဲဖြစ်ပါတယ်။ကျမတို့ရဲ့ဗုံးမြမာ channel ကနေအခုလိုမျိုးစိတ်ဝင်စားစရာအကစားသတင်းတွေကိုအမြဲတက်ဆက်ပေးသွားမှာဖြစ်လို့ပရိသတ်တွေအားလုံးစောင့်မျှော်ရှုစားနိုင်ပါတယ်။